चलो कचिन तोला ये ने कयिन तोला ये गा दिलमियो नि पाव म्या सवा चांचा या छिन ये अधिक अचाउ यिन गा चलो कयिन दु थु ने कचिन दु थु चाउ फि चलो कचिन दु न्यान लो चलो कयिन दु न्यान लो चलो कयिन दु गा कु ये गाउ सोंग ले बा लो लो म ब्यो ये लो चलो कचिन ने वा कु ये गाउ सोंग ले बा लो लो म ब्यो ये लोအလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်သုံးသပ်ကြပါအောင်ခင်ဗျာအလုံးကိုအထူးပဲကျေးဇူးတင်ပါတယ်格印度人也你可能是讲假牙签也啊讲印格清度人也你瞧是就讲假牙签也啊讲印啊啊地嘎大文系列度啊格清路途呢格印路途撇的假如格清路途叫路格印路途叫路不丢马弟弟了没有哎呀不丢马比我秘密目假如格清路途里啊，个亲人呢改故也 ，K I A K I O 故误伤了嘞 ，K I A K I O 你帮超市莫为朋友。假如个印路途里，假如个印路途故你帮可能是误伤了嘞，假如 K N U K N L A 故为朋友表达没路业务，往往没路业务。哎，那用假如 K N U 呢 ，K N L A。KIA, KIO, the kitchen lutune, kayin lutu abo madroga, EECC, did I usong lara? Adi gong song rene, a choke, gong song, imadan gong, be do the yanchida. Adi gong song gong rene, kayin gong song gong rene, kayin lutu jama, kitchen gong song gong rene, kitchen lutu jama.一里十多一个铁道比的个人第三炮老港人呢个亲第三炮老港人是的。假如个亲苏亚比的 KIOKIA 一个人家改当到 KIA 一个怕比嘛西班牙下山来的假如个亲的狐狸是的。သူတို့က KIO ဘဟုနဲ့လည်းယင်းနည်းနဲ့ထိထိဝုံဝုံပတ်သက်တယ်အဲ့ဒီ KIO ဘဟုထဲမှာလည်းပေါပေါရောက်ရောက်ရှိတဲ့လူတွေကကချင်းမြေမှာအကြီးအကျယ်စီးပွားရေးလှုပ်ရှားပြီးမှ KIO KIA ကိုဝေဖန်ထောက်ပြတဲ့လူတွေကိုအောက်ခြေကစစ်သားတွေလွတ်ပြီးဖမ်းတောင်ဖမ်းခိုင်းတယ်တတ်တောင်တတ်ခိုင်းတယ်အဲ့ဒီကချင်းအစိုးရနဲ့ကချင်လူထုကြားမှာအဲ့ဒီမျိုးကောက်ကြည့်ရုပ်မာနေတဲ့တခိုးအဖွဲ့ကရှိအဲ့လိုပဲကျွန်တော်တို့ကရင်လူကြီးတွေနဲ့ကရင်ပြည်သူတွေကြားထဲမှာခူးစားနေတဲ့ကရင်လောက်ကောင်တွေရှိတယ်အဲ့ဒီကရင်လောက်ကောင်တွေက KNU ထဲမှာထိထိဝုံဝုံပတ်သက်ပြီးမှ KNU ကိုဖား KNU ကိုပေးကမ်းတယ် KNU ကလည်းသူတို့ပေးစာကမ်းစာစားပြီးမှသူတို့ပြောတဲ့စကားကိုပဲယုံကရင်ပြည်သူရဲ့စကားကိုနားမထောင်မနဲ့အဲ့ဒီသူတို့ KNU ဘဟုနဲ့နီးစပ်တဲ့လူကိုသူတို့ကတုံးပြီးခဲ့အဲ့ဒီကရင်မြေမှာစီးပွားရေးရှာစားကရင်လူထုကတနာဆရာတစ်ပင်အောင်မှာအခုနနေကျော်သုံးနေ190ထိုင်းနိုင်ငံမှာဂျုံခါနဲ့ကရင်တွေဘဝကတနာဆရာဆိုတော့အဲ့ဒီကရင်လက်နက်ကိုင်နဲ့ကရင်လူထုကြားမှာကောင်းပုံဖြက်အမျက်ကြီးစားနေတယ်တခိုးကြဘူးတွေကတတ်တတ်ရှိရဲ့အဲ့ဒီမျိုးရှမ်းမှာလည်းအတူတူပဲရှမ်းမှာလည်းကျွန်တော်တို့ရှမ်းကောင်းဆောင်တွေနဲ့ရှမ်းလူထုကြားမှာလင်စားညာစားနေတယ်ခရိုနီရှိရဲ့အဲ့နာကိုငါတို့ကရင်လူထုလည်းမပြောရဲအတ္တခါမှာဆိုလို့အဖန်ခါမှာဆိုလို့မပြောရဲဘူးကချင်လူထုလည်းမပြောရဲဘူးတကယ်ကိုတတ်ခဲ့တာကချင်လူကိုတကယ်ကိုတတ်ခဲ့တာအ
အဲ့ဒီ KIO KIA ကိုဝေဖန်ထောက်ပြတဲ့တချင်းတွေကတကယ်ကိုအတက်ခံရတာအဲ့ဒါ KIO ဘဟုရဲ့ညွန်ကြားချက်နဲ့တတ်တာမဟုတ်ဘူးနဲ့အဲ့ဒီမျိုးတခိုးတွေ KIO ဘဟုကိုဖားနေတဲ့ဖားနေတဲ့လူတွေလူလေးတွေတခိုးချဘိုးတွေကအဲ့ဒီသူတို့ကျွေးထားတဲ့မြေပြင်ကစစ်သားတွေကိုဖန်ခိုင်းပြီးတတ်ခိုင်းတာအဲ့နဲ့ကချင်းတွေကိုပစပ်ပစ်လိုက်တာချင်းလာတူတူပဲချင်းလာတူတူပဲအဲ့ကြောင့်ကျွန်တော်ရှိနေဒီနေ့ဒီချင်းဖြစ်နေဦးတော်လာရင်ရောက်လာမှာကြီးထွားလာတာအရင်တော့မကြီးထွားနိုင်ဘူးချင်းဆိုပူဆိုဟိုး NLD ကိုတော့ဖားလိုက်ဟိုလူဖားလိုက်ဒီလူဖားလိုက်လေကျွန်တော်တို့ချင်းကောင်းဆောင်တယ်တကယ်ဟုတ်ဗလားလို့ကြည့်နေတာတောက်လျှောက်ကြည့်နေတာခဏကြာရာထူးလေးပေးလိုက်နေဗစက်ပါပိတ်သွားတာအထူးလေကျွန်တော်ချင်းကောင်းဆုံးလေအခုနေဦးတော်လာရင်မှထွက်ကုန်မလားဗစက်တွေပိတ်ကုန်တယ်ဘာမှမပြောဒေါက်တာဆဆာလာဒေါက်တာစလိုက်ကမုန်းစားခေါင်းလာပါပျောက်သွားတယ်ချင်းပြည်သူတွေနေတဲ့အတက်ခံရပါမယ်ဖက်ဒရယ်အကြောင်းပြောရင်တို့ဗစက်ဝေးပေါ့မှာဆိုတော့ဒေါက်တာဆဆာလည်းမပြောဒေါက်တာစလိုက်ကမုန်းစားခေါင်းလည်းဘာမှမပြောကိုလူမျိုးတဲ့သူတို့ရဲ့ယာထူးသူတို့ရဲ့ကောင်းစားရေးကပိုအရေးကြီးတယ်အတူတူပဲချင်းနေတယ်ဆိုကျွန်တော်တို့ကချင်းသူထူရဲ့ကြောက်စစ်ကခင်အိကဝေဖန်ရင်ငါတို့ကိုလာဖမ်းနိုင်မယ်တတ်တယ်ကရင်လူထူရဲ့ကြောက်စစ်လည်းခင်ယူကိုဝေဖန်ရင်ငါတို့ကိုဖမ်းနိုင်မယ်တတ်တယ်ကျောင်းစစ်တွေပြီးတိုက်ပီကိုအုပ်ချုပ်တာကဒီစစ်တပ်ပဲမဟုတ်ဘူးငါတို့တိုင်းနာတပ်တွေလည်းအတူတူပဲခဲညူလည်းအဲ့လိုအုပ်ချုပ်ခဲ့တာခဲအေးလည်းအဲ့လိုဖြစ်တာနဲ့နေ90လေနေ90ကရင်တွေနေ90ကချင်းတွေနေ60ကျော်နေခဲအညူနဲ့ခဲအေးကပါချီပါချက်မဟုတ်ဘူး institution နဲ့ရေးလဲခိုင်တာသူတို့မှာဖက်ဒရယ်ဖွဲ့စည်းပုံကခုမှဆွဲရှာမလို့သူတို့မှာဖက်ဒရယ်ဖွဲ့စည်းပုံသူတို့ရဲ့ဖွဲ့စည်းပုံကသူတို့အုပ်ချုပ်နေတာကြားလာပြီသူတို့မှာဌာနပြည်စုံရှိတဲ့နိုင်ငံတစ်ခုကိုအုပ်ချုပ်လို့ရတဲ့ဖွဲ့စည်းပုံနိုင်ငံတစ်ခုကိုမောင်းနှင်လို့ရတဲ့ institution ဆိုတာ KNU နဲ့ KAA ကအသုံးပြုနေတာနှိမ့်ချနေပြီငါတို့တော့မမွေးသေးဘူးသူတို့အဲ့ဒါတုံးနေတာဘာမှရေးစရာမလိုသူတို့မှာရှိပြီတာအမေဒီ KIA ဘဟုနဲ့ KNU ဘဟုကလူတွေနဲ့ကရင်လူထုနဲ့ကရင်ကောင်းလက်နက်ကိုင်တွေဂျာမန်ကချင်လူထုနဲ့ကချင်ကောင်းဆောင်တွေဂျာမန်အတန်ပြောင်းတော့ကိုယ့်အကူကြည့်ရှေ့ကျွန်တော်ကအတန်ပြန်ကောင်းလာအောင်ဘာမှလုပ်လို့မရဘူးเนาะအဲ့ဒီမျိုးဂျာနဲ့မှခူးစားနေတဲ့လူတွေများနေလို့ကျွန်တော်ကချင်းတွေနေ60ကျုံခါနာငါတို့ကရင်တွေနေ90အဲ့ဒါငါတို့ဒီငါတို့ရဲ့ခေါင်းဆောင်တွေကိုမွေဖန်ရေးလို့တတ်ခံရမှာကြောက်လို့အဖမ်းခံမှာကြောက်လို့ကြောက်စိတ်ကြောက်ငါတို့ကချင်းတွေနဲ့ငါတို့ကရင်တွေကျုံခါလာတာအခုထိကရင်တွေနဲ့ကချင်းတွေကျုံခါနေတာအဲ့ဒီကြောက်စိတ်ကြောက်အခုလည်းကြောက်လာဆက်ပြီးကျုံခါဘာကြောင့်ရှာလို့လဲဒီနွေဦးတော်လာရေနွေဦးတော်လာရေရောက်ပါတဲ့အချိန်မှာအဲ့ဒီအင်မတန်ဆိုးွားတဲ့အကျင့်ဆိုးတွေကပါလာတယ် NLD လည်းကြောက်စိတ်တွေးပြီးမှအုပ်ချုပ်ခဲ့ဆိုတော့အဲ့ဒီ NLD အစိုးရလက်ထက်မှာ NLD ကိုဖားပြီးမှ NLD အမေစုချမ်းမာပါစေအမေစုချမ်းမာပါစေအမေနဲ့အဲ့ဒီအမေသမင်းချုံပြီးမှအမေသမင်းခုပြီးကောင်းစားခဲ့တဲ့ခရိုနီတွေအမေသမင်းကိုဆွဲပြီးမှကြီးပွားသွားတဲ့လူတွေအမေသမင်းချုံပြီးမှအမေရိကကိုမြူးနဲ့ယူးနဲ့应该当出那么大能安差退多路的他碰击哭啼退那种的。哎你 NLD 起码个这个 ,NLD 呢帮比 ,NLD 刚上呢
ပြည်သူတွေကြားထဲမှာပွဲစားလုပ်ခဲ့တဲ့စီးပွားရှာခဲ့တဲ့လူဒီပဲ NUG ပြန်ဖြစ်လာတဲ့ကြောင့်ဘာမှမထူဘူး and CRP ပြောနေ NLD ပဲ NUG လည်း NLD ပဲ AD NUG CRP မှာရှိတဲ့ဝင်းကြီးတွေအဲလွတ်တော်မှတည်းကလူလည်းမပြောင်းတယ်ဘူးမူလည်းမပြောင်းတယ်ဘူးအจิตလည်းမပြောင်းတယ်ဘူးစိတ်ဓာတ်လည်းမပြောင်းတယ် NLD လူတွေပဲ NLD မူပဲ NLD အจิตပဲ NLD စိတ်ဓာတ်ပဲအမတူမတူဘာမတူအခုချင်းငါတို့ကရင်ကောင်းဆောင်တွေမှာဒီလိုပဲအဲ့ဒီပွဲစားတွေနဲ့ခရိုနီမွေးကြတာအဲ့ဒီအဲ့ကဲညူလူကြီးတွေကိုဖားနေတဲ့လူကညာထူလေးရတယ်အာနာလေးရတယ်ပတ်ဆံလေးရတယ်အဲ့ဒီကချင် KIO ကိုဖာနေတဲ့လူကရာထူးလေးရတယ်ပတ်စံလေးရတယ်နေရာလေးရတယ်ကချင်လူထုနဲ့ကရင်လူထုကနင်းပြသူတို့အတွက်ငါတို့ဒီလေတခွင့်ကြီးလို့ပဲလေတခွင့်ကြီးလို့ပဲငါတို့ကချင်လူထုအပေါ်မှာလုစားနေတဲ့ခရိုနီတွေကရင်လူထုအပေါ်မှာလုစားနေတဲ့ခရိုနီတွေအဲ့လိုပဲဗမာလူထုအပေါ်မှာလုစားခဲ့တဲ့ခင်အစစဟောဖာစာဖာလာနေဝန်ဒီနာဝတာတန်းရွှေဒင်းစင် NLD လည်းဘာမှမထူဘာမှမလုပ်ပင်းနဲ့ကျွန်တော်ဗမာလူထုတဲ့ကြောက်ရတယ် NLD ကိုလည်းရေလေကြောက်ရတယ်အခု NUG လည်းအဲ့လိုဘာမှမထူလူမိုက်မွေးတဲ့ဂျားလူမွေးတဲ့ခရုံးနေမွေးတဲ့ပြအခုအကွဲတစ်ခုလာတယ်လားအဲ့ဒီခရိုနီကဘာပြောလဲဆိုအဲမိုးဝေဖန်နေတဲ့ကြီးခွဲလိမ့်မယ်တဲ့ဒီမျိုးစကားမပြောရဘူးတဲ့ပွဲပြီးမှပြောပါတဲ့ရန်သူဝန်တာလိမ့်မယ်ဒီလားအဲ့လိုပြောဘာဖြစ်လို့လဲဆိုအယူဂျီကိုဝိုင်းဖားရအောင်အယူဂျီကိုဝိုင်းဖားရအောင်အယူဂျီကိုဖားပြီဆိုမင်းတခုပဲတခုအကြီးကြီးNUG ကိုလူတွေကဝေဖန်ထောက်ပြလာရင်သူတို့ခိုးလို့မရမှာဆိုလို့ NUG ကိုမဝေဖန်တဲ့ပွဲပြီးမှဘောက်ချာဆုပ်ရအောင်လေပွဲပြီးဘောက်ချာဆုပ်မဆုပ်တော့မသိဘူးပွဲလေပြီးရောမင်းတို့လည်းချမ်းသာရောပွဲမပြီးခင်ကတည်းကမင်းတို့ကနိုင်ငံပါပြောင်းသွားတာစီးပွားလည်းပြောင်းကုန်ပြီမင်းတို့အရန်ကိုအတက်တရောလိုင်းပေါ်မှာရေးလေချစ်တယ်ဆိုတဲ့လူအခုမီးပြင်းတော့မပြောနဲ့ထိုင်းနိုင်ငံမှာတော့မရှိတော့ဘူးမင်းတို့အခုဒီနေ့ BBC မှာပြောသွားတယ်မကြောက်ဘူးလား New Delhi မှာလွတ်တော်အမတ်တွေစားစရာမရှိဘူးလေကွာ New Delhi ဆိုတာအိန္ဒိယနိုင်ငံရဲ့ New Delhi မြို့ကြီးမှာလွတ်တော်အမတ်တွေဒုက္ခတွေတွားခံနေကြတယ်ဒါထိုင်းမပြောဘူးနော်လူအတောင်အတောင်ချီခုနနောင်ရှိတောင် UN အစ္စရာရှောက်ပြီးမြူးနဲ့ယူးနဲ့မိသားစုစေဝန်ကွာဝန်စေကွာအမေရိကထွက်ပြေးတဲ့ဒီထိုင်းနိုင်ငံနဲ့ထွက်သွားတဲ့လူတွေမပြောဘူးတော့အိန္ဒိယညူးဒေလီမှာတော့ NLD လွတ်တော်အမတ်တွေက UN အစ္စရာထောက်ပေးတဲ့ဟာပေးတဲ့ပတ်စံနဲ့ခရမ်းချင်ဒီဈေးကြီးလို့နိုင်ငံခြားအမေရိကသွားမဲ့ NLD လွတ်တော်အမတ်တွေအဆင်မပြေဘူးတဲ့ကဲမင်းတို့ခရမ်းချင်ဒီဖူ project လွတ်တော်အမတ်တွေခရမ်းချင်ဒီဖူဆိုပြီးကောက်လိုက်အောင်ကောင်းလိုက်အောင်မင်းတို့မမများနဲ့ပွဲကမယ် project တော့ခရမ်းချင်ဒီ project မင်းတို့ကအခုမှဗမာလူထုကိုချနေဗမာနိုင်ငံရေးကိုချနေပြီးနိုင်ငံချထွက်ပြီးချမ်းသာတာမင်းတို့ကအခုမှလုပ်တာငါတို့ကချင်တွေနဲ့ငါတို့ကရင်တွေကကိုယ်လူမျိုးအချင်းချင်းကချင်တွေချနေတာငါတို့ကချင်တွေခံရတယ်ကရင်လူမျိုးတွေချနေတာငါတို့ကရင်တွေခံရတယ်ငါတို့90အဲ့ဒီမျိုးခိုးတဲ့အချင်းတွေဖားပြီးကဲညူကိုဖားပြီးခိုးတဲ့ကရင်ခုနီတွေ KIA ကိုဖားပြီးခိုးခဲ့တဲ့ကချင်ခရိုနီတွေငါတို့ကချင်တွေကရင်တွေဝါနေပြီလားဝါနေ
မင်းတို့ကအခုမှ NUG ကိုမထိနဲ့ NUG ကိုဝယ်ဖမ်းတယ်လို့တက္ကလန်ဆိုပြီးခိုးတာခိုးတာမင်းတို့မဝတယ်လို့ရတာမင်းတို့ NUG ကိုချစ်လို့မဟုတ်ဘူး NUG ကိုအကာအကွယ်ပေးအနေအစားချောင်လို့ NUG ကိုကာကွယ်ရေးမင်းတို့ကခိုးလို့ကောင်းလို့မင်းတို့ NUG ကိုကာကွယ်နေတာမင်းတို့တွေကတကယ်ချစ်လို့မဟုတ်ဘူးမင်းတို့လာ NLD တွေ UG တွေ KA တွေ KNU တွေလာမပြောနဲ့ငါတို့ကဘသူ့မှာပုံတဲအစိုးရလို့မတတ်မှာဘူးဒီမိုကရေစီနည်းလမ်းနဲ့ကြပြည်သူတွေမေးပေးလက်နဲ့ပြင်းဂျောင်းပင်းနဲ့ဝန်ကြီးပဲဖြစ်ဘာဖြစ်တာမှလူဖြစ်တော့တယ်မေးဒီပွဲပြင်းမေး UG ရလူတွေမင်းတို့ကဆက်ပြင်းမှာအစိုးရလုပ်ရလိမ့်မယ်လို့မထင်နဲ့ဒီလူတော်လာရဲ့ပြီးတော့မင်းတို့လိုနီပေါ်နီပင်းလော်ဘီတွေကိုသုံးရလိမ့်မယ်လို့မထင်တဲ့ပြည်လားစစ်မှတော့ဖက်ဒရယ်နာပေါ်ပေါက်လာကြည့်မင်းတို့အရန်ကြည့်လို့မရတဲ့ဒီကချင်ဖုံကြီးမြန်မာနဲ့ဒလန်ဖုံကြီးကတော့မှဟုတ်တော်ရှိမဟုတ်တော်ရှိစကားလေးပါလေးပြောခွင့်သူများပေးဦးမယ်မင်းတို့လိုနီပင်းနီပွားခုအယူကြီးကိုထိရလို့ဒလန်ဆွေးလော်နေလို့မင်းတို့နေရရလိမ့်မယ်လို့မထင်ဘူးနော်မင်းတို့ကြည့်လို့မရဒီဖုန်ကြီးတော့ဟုတ်တော့ရှိမဟုတ်တော့ရှိဒီဖုန်ကြီးကိုသမင်းဖိတ်ကျွေးတဲ့လူတွေ all the bomb ဒီဖုန်ကြီးကိုစကားပြောခွင့်ရတဲ့လူတဖုန်ကြီးဒီလူဦးတော်လာရေးမြင်မြင်သာပြီးသွားကြည့်ဂုတ်ချတာဂုတ်ချတာဆော့ဆော့စီစီကြွားမာလကီရသွားပြီးမှဦးတော်လာရေးတာပြီးသွားကြည့်မင်းတို့တွေခေကုံသွားပြီဒီလားဒီမြန်မာနယ်ကချင်ဖုံးကြီးလေဖက်ဒရယ်ရတဲ့နဲ့ဖက်ဒရယ်ရသွားတဲ့နဲ့မင်းတို့မမြင်ချင်အစိုးဒီမြန်မာနယ်ကချင်ဖုံးကြီးကိုမင်းတို့နေရတကမှာနေရလိမ့်မယ်မှတ်ထားနေပေါ်နေပင်းလေစောင့်ကြည့်နေလေတော့မင်းတို့အခုကတော့ဒလန်လူမှုတော်လာရေးကိုသူခွိုင်းတဲ့သူအန်ယူဂျီအဲNLD နဲ့ဗမာလူထုကိုတွေးခွဲလို့မင်း NLD ကိုငါတို့ဗမာလူထုပါလို့အစိမ်ပါလို့မင်းတို့ဘာလို့ပြောလဲ။တော်မင်းတို့ ਉਹ နာချိုးခါတော့အတိတ်ကြီးနေပြီ။ငါတို့ဗမာချင်းစီတော့အများကြီး။ခစ်သူငယ်ဗမာသူငယ်တွေအများကြီး။အခုတက်တီးစားငါတို့ဗမာချင်းစီတော့အများကြီး။အခုလူငယ်တွေအခုတော်သေးတောင်သေးမှတနက်ကြိုင်ပြီးအသက်ပေးနေတဲ့ဗမာချင်းစီတွေကငါတို့ဗမာလူထုရဲ့ခေါင်းဆောင်မင်းတို့မဟုတ်ဘူးတိလားအခုတော်ရေးတောင်ထဲမှာအသက်ကိုစသေးပြီးလက်နဲ့ကင်နေတဲ့ငါတို့ရဲ့ဗမာလူငယ်တွေဗမာဂျန်စီတွေကငါတို့ဗမာလူထုရဲ့ခေါင်းဆောင်ဟုတ်တယ်ဟုတ်တယ်လူနေတဲ့လူတွေကျွန်တော် sorry ပြောထားရရှိတယ်သူကငါတို့ဗမာလူထုရဲ့ကောင်းဆောင်မင်းတို့အိုနာချုပ်ကားနေမဟုတ်ဘူး။အာဒီကောင်တွေနူးတော်လာရဲ့ပြီးလေပြီးရောဒီကောင်တွေလစ်ပါဒီကောင်တွေလစ်ပါအခုရေးရေးလေးလေးနည်းအယူကြီးကိုကပ်ပြီးဒီကောင်တွေချစ်လို့မဟုတ်စားရကန်ကြုံလို့မုတ်စိတ်ပြားဆွဲတာအဲ့ဒီအယူကြီးဝန်ကြီးတွေကိုလည်းကအချစ်မကောင်းဒီကောင်တွေလူမိုက်ငွေးတာတကယ်မယုံမရှိနဲ့တော့ကျွန်တော်ကမုန်းလို့ပြောတာမဟုတ်တကယ်ပြောတာအဲ့ဒီ NLD လွတ်တော်အမတ်ကအရေးချင်းမရှိပဲနဲ့လွတ်တော်အမတ်ဖြစ်လာတာအဲ့ဒီအရေးချင်းမရှိတိုက်ပီကိုမချစ်ဘူးသူတို့ကမြန်မာနိုင်ငံထဲသူတို့ကအမေစုကိုပူချစ်တာသူတို့ကပြီးထောင်စုထဲသူတို့ကအမေကိုပူချစ်တာမရဘူးတိုက်ပီနဲ့မိသားစုအရေးတိုက်ပီအရေးကိုယူရတယ်မချစ်တာမဟုတ်ချစ်ပဲမဲ့တိုက်ပီကိုဦးစားပေးသူတို့ကပြီးထောင်စုเนี่ย NLD อ่ะเยซู NLD อ่ะนัมเบอร์1ไม่สกายมาจิบาล่ะบัวท่าเนี่ยตรุอานาดีท่องน่ะหลุมมุ้ยน่ะ PDF ตะคูปีตะคูมุ้ยโฮบิวฮามุ้ยทุน่ะจีอ่ะมุ้ยปยัตนาโหมีทุชาล่ะตรุอ่ะอานาดีท่องอยากพูดด้วยตรุก็ตอนใดตรุไม่จ้าหมูติจ้าละบ่ติจ้าละบ่ไม่จ้าหมูงารุไล่ไม่จ้าหมูติจ้าละบ่เจนเรากระฉินมุโลน่ะเจนเราบดุษาตรุติโลကျွန်တော်ကကချင်မလို့ကျွန်တော်ဘဒူစာသူတို့တီးလို့နှုတ်မို့သူတို့ကျွန်တော်တော့ကြိုက်ဖို့တော့စဉ်းစားမှတည်လားဒီကောင်လေးကျွန်တော်ကြိုက်ဒီကောင်လေးဘာဖြစ်လာလဲဆိုတော့သူတို့တီးလို့ဒီကောင်လေးမကြိုက်ရဲတာဒီကောင်လေး
အဲ့ဒီ NUG NLD ရောအခုနီပေါ်နေပြီလေကျွန်တော်ဘဒူဆိုသူတို့တိထားတော့တော့မို့ကျွန်တော်တော့ကသူတို့ကတိရမလားသူတို့အခြေအတိကောင်းတာပေါ့ဒီကချင်းဖုန်ဖုန်ဖုန်ကြီးကိုတော့改လိုက်ငါတို့တွေဘာဖြစ်လာမလဲဆိုတော့သူတို့ကစဉ်းစားထားတော့တိထားတော့မတိပဲပင်နေမဲ့ဒီကောင်းလေဒီကောင်တွေဘယ်ကျွန်တော်မတိဘူးမရှိဘူးမတိတဲ့ကောင်အဲ့ကောင်အယူတီမစားတဲ့ကောင်ဟုတ်ပါပြီ NLD ထဲအယူကြီးထဲကျွန်တော်ဘယ်သူဆိုမတိပဲပဲရှိမလားခိုးပဲကန့်သွန်အောင်တိတယ်မတိပဲမနေဘူးမကြားချင်တာမကြားချင်တာဆိုတာဘာလဲဆိုတော့စီးမထည့်တာမယူတာစကိုင်းတိုင်းမှာတော့ရှုပ်ရှက်ခတ်နေတယ်သူတို့မတိပဲပဲနေတယ်သူတို့ကအဲ့ဒီရှုပ်ရှက်ခတ်ဖြစ်အောင်အဲ့ဒီရှုပ်ရှက်ခတ်နေကြမှာသူတို့ရဲ့အာနာတီဆောင်နိုင်ဖို့သူတို့အာနာနာတီဆောင်မယ်ဆိုရင်အကုန်လုံးကိုချာနေမှာနေမထင်တဲ့ NLD ကလုတ်တယ်အာကျွန်တော်သူတို့အာနာရဖို့ဆိုရင်ကျွန်တော်88မျိုးဆက်တဲ့ဥက္ကူကြီးတော့ကိုမင်းကိုနိုင်တော့เสียดอมหมดบาละกูจิมีรู้ตรุ2000จาจองดาปุเลียนพั่วเนี่ยชุยกงได้จินยาสาตังโหเสร็จชี้ๆล่ะ88กันเนี่ยเล็ดต่อยพี่มาสิทธิ์อานาชินไว้ตุลั่นแก่ได้ตายินตาฤโหตรุอานายะเลยะยอมีนูเฟเดเรลูจิน NLD ทีมาโหเนี่ย NLD มาล่ะต้องงารู้ไปเมไปตายินตาปาร์ตี้เนี่ยมามหาอัญญ์ปองมะพั่วอยู่สิเตะเกกูไม่ไม่ยายๆซอซอกากาเนี่ยตะเกกูตายินตาฤกูไอ้หลูกูซอแค่ดาบ่มาไม่จ๋าได้กูเลยกูไม่ชื่อมาเว้ยซอดาดี2020ยุคกอกปวยลุกขานี้มาเว้ยซอดาตายินตาฤกูซอกาดาเอ็นเอลดีอ่ะซอกาดาตายินตาฤกู2020ยุคกอกปวย2019มาเว้ยไอ้หลูပြောดาคูยผิดขานี้มาဖက်ဒယ်လူချင်း NLD ချင်းမှာဝန်နေ NLD ကပေးနေ NLD ရှိလာတော့ငါတို့ NLD ကဘသူနဲ့မှညှင်းပေါင်းလဲမဖွဲ့နိုင်ဆိုပြီးအဲ့လူကိုစော်ကားသွားတာနေအရေးချင်းအရေးရှိတဲ့ကိုများအေးတို့ပါလို့ဆိုရင်တုံးဖွင့်နေနေတတာတုံးဖွင့်နေနေတတာလုံးဝမတုံးဘူးသူတွေကအခု NUG မှာဒီလူရှိတယ်တိလား NUG မှာလည်းခိုးစားချင်တဲ့အာဏာတည်ဆောက်ချင်တဲ့ဝန်ကြီးလွတ်တော်မှတွေရှိတယ် NUG မှာလည်းအကုန်လုံးတခုလို့ပြောတာမဟုတ်ဘူးနော်ကျွန်တော်က NUG ဝန်ကြီးတွေအကုန်တခုအားပေးတွေမယူသားတဲ့လူတွေအာဏာယူတွေလို့ကျွန်တော်ပေးတာမဟုတ်ဘူးနော်ကျွန်တော်လူပြောတာမဟုတ်ဘူးနော် NUG ထဲမှာလည်းရှိပါလေသူကပန်စန်တိတ်အနေနဲ့ရှိပါတယ်ပါစန်တစ်စာပေါ့နော်အပါစန်တစ်စာဖြစ်နေပြီအာဒီပစ္စကတဲ့အယူကြီးဝက်ဆိုင်ရှာပဲလို့ပါစန်တစ်စာလို့တော့ပြောချင်တာလားမသိပါဘူးအာမာကိုစကားရကိုမာကိုပါစန်တစ်လည်းရှိတယ်အဲ့ဒီမျိုးကောင်းတဲ့ဝင်ကြီးတွေသိရမလားရှိပါတယ်ဒါမှရှားတယ်အရင်ရှားတယ်အရင်ရှားတယ်အရင်ရှားတယ်NUG ကတော်ပြီကွာရှားတယ်ရင်ရှားတယ်အရင်ရှားပါတယ်ရှားပါတယ်နော်ဆရာမင်းမင်းအန်မီယောအန်မီယောအခုလေ NUG ဆရာဖေ့ချ်တို့ဆရာဖေ့ချ်လို့ပြောပါဇတနာ NLD NLD သူတို့ကြည့်လေကြည့်သူတို့လေသူတွေဖက်ဒရယ်ပြီးလိမ့်မယ်လို့မင်းတို့တိုင်းသားတွေမင်းတို့ဗမာတွေယုံနေလေမင်းတို့ဘယ်တော့မှရအောင်လို့လုံးဝမယုံဘူးလုံးဝမပေးဘူးဒီပါလေဖြစ်ပုံလည်းမရှိမင်းစဉ်းစားကြည့်လေဖြစ်ပုံတော့မရှိတဲ့ဟာကိုဘယ်လိုအစိုးရခေါ်မှာလဲဖြစ်ပုံမှမရှိတာကျွန်တော်ဗမာလူတို့တစ်ချက်စဉ်းစားရအောင်နော်သူတို့ကမလုပ်လဲဆိုအမကျေကင်းနေတယ်ကျောင်းဖက်ဒရယ်ဖွဲ့စည်းပုံတို့ရတို့အုပ်ချုပ်မှာတို့ချင်းတွေတို့အုပ်ချုပ်မှာကရင်တွေကချင်းတွေတို့ရတို့အုပ်ချုပ်မှာအဲကျွန်တော်တို့ကကျွန်တော်ဗမာတွေကိုဗမာယူနစ်နဲ့ဗမာဖွဲ့စည်းပုံတို့ကပေါ်လာမှာအရင်ကြောက်တယ်တကယ်လို့ဗမာယူနစ်နဲ့ဗမာပြည်နယ်ဖွဲ့လိုက်ပြီဆိုရင်တို့ကဗမာယူနစ်မှာစကိုင်းဖိုရမ်တို့ဘငွေဖိုရမ်တို့မန္တလေးဖိုရမ်တို့အနေနဲ့ပေါ်လာပြီဆို
edi mandale unit do saka unit do wa ti la de lu ma to wa wun ji lu mu ya ma to to the ma thai ya ma so wa tru nld party a thai lu mu ya lo tru myanmar tamai go myanmar naingan ye go bama naingan ye go pyo da lo nld ga kai lu mu ya lo kai lu mu ya lo tru edi bama unit go ma phwet chin lo da bama unit ma phwet chin bu chao kachin federal phit la so u ma chao kachin ma so ye เจ้ากระชินปาร์ตี้ตะคู่เดอุชุลงเหมียวโหชันชันฤณีเดเพกะเนตรุตีนลาเนชันตุตออมัดฤไอ้จ้ารุตะชามิ้วเนสุฤตีนลาเมกะดูกะนานฤตีนลาเมบะมาฤตีนลาไอ้นูเนจ้ารอเฟเดรตอมเมสุกระชินปาร์ตี้ตะคู่เบไกลุเมียรอแกลุจ้ารุกระชินอดีกระชินเปียวเนเวจิงพอฤเวเปียวกระชินฤเวไกฉิเลยสุตอเฟเดร pelai asino beu federal so lu dai lu dai tu de da tu a kun yin chi da o da da mai ka chin a federal tu tu yu tu o ne da ke da chong no nld ne di bama party lu a bama nai ngai da ma da federal chong thong ma ma pyo a comment ni le ya bama le ma twi lu be ne yo chi de ne no a yo 5900 chi da ye mu chou la 5900 o chi de la throw through the guy. Edi Bama Bilia Federe Yarama do a yan chow. NLD got a yan chow. Throw a set of chokes in it. Anube, NLD, you new chow in it. Lureshi, I had the hoodie. Edi, and Uzi and NLD go palmima, salu, kaune, ayada, tido, at the hoodie. NLD go motine, and Uzi go mure pane, the lanui, eh, the corner, that party. That party, the land, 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 それ United States America ဆိုကတော့ကျွန်တော်နီပင်းနီပေါ်အများဆုံးကအမေရိကန်နိုင်ငံမှာအမေရိကန်မှာဗမာလူမျိုးတုံးတင်းလောက်ရှိတယ်အဲ့ဒီကျွန်တော်မြန်မာပြည်သားတုံးတင်းလောက်ရှိတဲ့ထဲကနေငတင်းလောက်ကတကယ်ကိုနီပေါ်နီပင်းတွေဒီကောင်တကယ်ထဲ့တော့တနာစီယာဒီကောင်တွေတကယ်ထဲ့တာဘာ ဟုတ်ကောင်းလေဂျင်းကောင်းကောင်းကြီးတာမြန်မာပြည်နဲ့လမ်းတောင်းတာအရှင်ပြေလို့ဟိုအမေရိကအထိလာတောင်းလဲထေးတာပဲဒီကောင်တွေထေးတာပဲအမေရိကအနီပိုနီပိုအများဆုံးပြမတကယ်ကိုဖက်ဒရယ်ကိုချစ်ပြီးတာတို့ကိုတကယ်ကိုချစ်တယ်လို့လဲအများကြီးအများကြီးနွေဦးကြောင့်တဲ့သားတွေအမေရိကမှာလဲအများကြီးပဲဒါမဲ့ခင်ဗျာအဲ့ဒီနီပိုနီပင်းတွေအများဆုံးအမေရိကမှာ เนี่ยอเมริกาเว้ยเป็ดมาอเมริกาดีกองนี้นิปอนี่ไปเลยยောက်တော့อเมริกาไม่เป็ดบดุเป็ดมาแหละเป็ดมาเป็ดมาไม่เป็ดลงไม่เอาเป็ดมาฉันเราก็อาลูซาเนี่ยลงไม่เอาเราก็วีพันทอดปะเยี่ยมเว้ยวีพันทอดปะเนี่ยอ่ะ ไอ้หนูเงินเราอ่ะมวยผ่านมึงเราอ่ะมาท่องปะเนี่ยอะตัวจองเมียนมาตะไมนิขุนเสียจอโซกามะย้ายเนี่ยล่ะโซกามะย้ายเนี่ยล่ะเราก็หลูเหลจะเนี่ยล่ะเราก็หนุยอู้ตอลันเยกูเราก็บี้เนี่ยตะคูมิ้วเสร็จป่ะแผ่มาหนุยอู้ตอลันเยกูอะจองปะบี้ก้องซ้าตั้วได้หลูฤหนุยอู้ตอลันเยกูอะจองปะบี้ နိုင်ငံကြီးတာဖြစ်သွားတဲ့လူတွေနေဦးတော်လာရဲ့ကိုအကြောင်းပြပြီးအမေရိကန်ဖြစ်သွားတဲ့လူတွေနေဦးတော်လာရဲ့အကြောင်းပြပြီးမိသားစုနဲ့အမေရိကန်ကိုဗီဇာဗီဇာလိုပဲလစ်သွားတဲ့လူအကုန်လုံးကိုရှေ့ရမှာဖြတ်ကိုဖြတ်ရမှာဒီကောင်တွေကတကယ်မြန်မာနိုင်ငံသားစီးနေတယ်ဖြတ်ကိုဖြတ်ထုတ်မှာတော်လာရဲ့အောင်သွားပြီးပြီဆိုရင်ဖက်ဒရယ်ရတော့ဒီအမေရိကထွက်ပြဲကောင်လည်းကချင်နေကိုနင်းဖို့မစိုးစ
နေလဲမင်းတို့လက်မခံပါဘူး။သုံးကလက်မခံပါ။သုံးကလက်မခံ။မယုံရင်လ
လက်ခံပါတယ်လို့ပြောမယုံရင်မင်းတို့အမေရိကန်မှာရှိတဲ့ကချင်ဆိုဆိုက်တီမှာဝန်တိုးကြီးတိုးတိုးရရင်ဒီဖုန်ကြီးပါတော်ရိုက်ခံတယ်နေလားမင်းတို့စီးတဲ့ဖဏတ်နဲ့အရိုက်တော်ခံတယ်မင်းတို့လိုမိပင်းကြီးပေါ်တယ်ဒါချင်းခါတော့ NLD လက်ထက်မှာမင်းကချင်တွေကိုတပုံးနေကုံဆန်းအောင်ကိုမင်းကုံဆန်းအောင်ចောင်းသားကိုနော်ចောင်းသားကိုတပုံးတနတ်လူရယ်ဒီကောင်တွေကတနတ်လူတွေစီမင်းတို့ဝိုင်းလော်ခဲ့တာမင်းတို့ NLD လော်ပြီးတယ်အခု NUG လော်ပြီးတယ်မင်းတို့ဒီကချင်တွေကတဲ့ဆီချောင်တွေမဟုတ်ဘူးလေဒီကချင်တွေကတပုံတွေ KAA တွေဒီကောင်တွေကိုကြေထုတ်လို့မရအောင်ဒီကချင်တွေကတပုံမျိုးတွေဆိုပြီးမင်းတို့ကလော်ခဲ့တဲ့လူတွေမင်းတို့ကချင်တွေနင်းလို့ရမယ်ထင်တာဗာနင်းကြည့်လိုက်မင်းတို့ကချင်မယ်မပြောနဲ့မင်းတို့အမေရိကန်မှာရှိတဲ့ကချင် society မှာရအောင်တိုးကြည့်ရမလားလို့မင်းကချင်နေမင်းတို့တုံးလားနင်းတို့တော်လာရင်နင်းနေကြော်လာတုံးဖို့နေနေတာလေတော့မကြည့်ဘူးမင်းတို့တော့တိတ်ပြီးမှအတုံးခံချင်တယ်မလားတနာရည်ဒီလားတနာရည်ဆိုတော့စအခုကျွန်တော်ဟိုတယောက်နဲ့တယောက်ပြောချဆိုချနဲ့မြည်ပြီးမှကျွန်တော်ရဲ့အတော်လာရင်ဘယ်တော့ခီးရောက်နေဆိုတာနင်တို့တည်ပြီမလားအဲဟိုနေကင်ဝေမယ်နေကင်ဆိုပြီးဟို project တင်မနေဘယ်နဲ့ဘုံတကားရှိမှာ0.5 ရှိတယ်ကြာဘုံတကားရဲ့ 0.5 တော့မှခိုးဖို့စဉ်းစားတယ်ကွာဘုံတကားရဲ့ 0.5 တွေတော့မှဘုံတကား 0.5 project မလုပ်တဲ့ဘုံတကားရဲ့ 0.5 ကိုခုဘူးကြတယ်ကွာမင်းတို့ကငင်းကျင် project တွေညာ project ပါ project လုပ်ပြီးမှဘာ project မှမလုပ်တဲ့လူရဲ့ set လက်တွေမင်းတို့က0.5 ငင်းကျင်တွေခုဘူးကစဉ်းစားတယ်ကြီးစံတခုပဲ line ပေါ်မှာပဲခုလားဆိုမင်းပြင်မှာလည်းခုတယ်ကြီးစံအကျင့်တွေကခုဘူးစဉ်းစားတယ်ကြီးစံ line ပေါ်မှာပဲခုတာမဟုတ်ဘူးဘိုးတကားရဲ့တနတ်တော်ခုဘူးစဉ်းစားတယ်သူတို့ကမတိဘူးငကားဆိုတာဘယ်သူလဲဆိုတာမတိဘူးသူတို့ရဲ့အဲ့ဒီအန်ယူဂျီကိုဖားပြီးမှခိုးစားနေတယ်တခိုးတွေကသူတို့ထင်တာငကားဘူးငကားဒီကော MRDA ငကားဟိုဒီကောင်ဆိုပြီးခေါ်တယ်ဗျာငကားဒီကောင်ဒီကောင်ငကားကလူဟိုတရားမယားလောက်နဲ့အဲ300နဲ့ဟိုတုံးလေးရာနဲ့ငကားကကလီ6ချက်နဲ့အလူခန့်စားနဲ့ဒီငကားတော့ငါတို့ကြိုင်လို့ရမယ်မင်းတို့ဦးနောက်နေပါပဲငကားအခုတကယ်ဆိုကျွန်တော်မပြောစင်ဒါပေမဲ့သူပြောလိုက်တယ်15မျိုးနေလောက်ကငကားအမဒီရေငကားဆိုတော့မင်းတို့ပါဟိုဗာလဲနန်းထိုင်အောင်လို့ပါစဉ်းတက်ငကားဆိုတော့မင်းတို့ရန်ကုန်မှာတော့ရှိရန်ကုန်တိုင်းမှာတော့အမဒီရေရှိတယ်那個是呼妙白的呼孤乾啊呼大音他們哈大音敲的地嘛那個也路裡洗的那冰的你諾那冰的你諾他嘛咪變起來了沒地了你那個咪咪隔離敲切的咪路的呀那呀那呀哦你諾路妙哎去比你諾幫助的那來改變路看啥的နခားရဲ့လူကလေကြည့်ရမလားမြန်အခု NCA ထိုးထားတဲ့ NCA ထိုးထားတဲ့အဖွဲ့မှာ RCSS ကလွဲပြီးမှငကားလောက် in အတောင်းနဲ့ PPSD တိုင်းတာ EIA ကိုတဖွဲ့မှမရှိဘူးငပိင်းတွေမင်းတို့မှတ်ထားမင်းတို့ PAD NCA ထိုးထားတဲ့ EAO ထဲမှာ RCSS ကလွဲပြီးကျန်တဲ့အဖွဲ့တွေငကားလောက်လူရင်သားလက်နဲ့ရာတောင်းတယ်တဖွဲ့မှမရှိဘူးနေပြီးတော့မှဖိတ်ခံပြီးမှဂုံပြုတ်ခံနေတယ်အဲ့ဒီ NCA ထိုးတဲ့အဖွဲ့ကငကားလောက်ရင်သားတောင်းတယ်တယောက်မှမရှိဘူးဒီတမယအများကြီးရှိတယ်မင်းငကားဆိုမင်းငကားရှိပါနဲ့မင်းလက်နဲ့ကြီးကအစားရှိတယ်မင်းတို့ရှိပါရှိတယ်မင်းတို့ဘာရှိလဲမင်းတို့ငါတို့ကတောက်ပြောလိုက်မကောင်းလို့မပြောတာရတယ်ရောငါလိုက်လို့မလို့ဆိုငကားနေရတဲ့ခဏနေဟိုဘူတကားနေရှေ့ပါငါအရင်ပြောမယ်လို့ပြီးမှနေတက်လို့အော်ငါလည်းအနာကြီးကလည်းသူတက်ကိုတိတနာကြီးပြောထားတာသူလွင့်နေဘူးလေ
ရှင်ပြလဲတော့ကာကန်ရှင်ဆိုတော့ဒူပူတီတရားရအကုန်လုံးလင့်ရှိတယ်ဒီကဘမာအီယာအိုတွေဘမာဂျန်စီတွေဘမာဇူငယ်တွေမြေပြည်မှာလင့်ရှိတယ်ဘယ်သူမှမပြောရဲလို့မင်းတို့ဒလန်ဆိုပြီးမင်းတို့ကဒီလိုမပေးတဲ့ဟိုလိုမပေးတဲ့အန်ယူဂျီရဲ့ဟိုအင်ဘာလဲ MOD မှုအမမနေနဲ့ပတ်စံမပေးနေတယ်မင်းတို့လန်ဒန်ယူခရတာဝန်ခံတော့အမေရိကတာဝန်ခံတော့မင်းတို့ပြည်သူလူထုအတွက်ဆိုပွဲမှာမလူနဲ့လို့ပြောတာလေဆိုတော့သူများကလည်းပြည်သူပဲအကူပြီးမှသူများကဒေါ်လာရင်လုပ်နေတယ်မလူနဲ့ဆိုတော့ပြည်သူတွေအထင်သွင်းသွားရင်ငါကဒီညပြောတယ်ပြည်သူတွေကအထင်သွင်းတယ်သူများမလူဘူးလို့ရှိမယ်လေမပြောလို့မရမပြောနဲ့ပစပ်ဖိတ်ကားဆိုဟဲ့လူကြီးနဲ့လူငယ်ကွာမင်းလူငယ်ကိုပစပ်ဖိ
ဘဝတည်းဒီခါနဲ့ငါတို့အာနာဒီဆောက်လိုက်အောင်ဆိုဘေးရမလဲလုံးဝမဒီခါဘူးငါကြည့်နေတာငါ့ကိုဒလန်လို့ပြောတယ်လို့အဲ့တခုအကြီးစားတယ်ငါ့ကိုဒလန်ပြောတယ်ဒီကောတခုပဲမယုံကြည်တခုနင်းနေကြောက်ခူးလာတာခုတည်းမဝတယ်လားမင်းတို့ဒီစားအယူကြည့်ကိုအရန်ဖားနေစေဒီကောတလန်တလန်ဝတလန်ပြည့်တဲ့တခုတခုတာခူးတွေတာခူးတွေရှင်းလားတာခူးအကြီးစားနေကျွန်တော်ကမြင်ပြမှာငါတို့ရဲ့လူငယ်တွေငါတို့ရဲ့ Gen Z တွေငါတို့ရဲ့ PDF တွေဘေးခီးရောက်နေလက်နဲ့အရာဘလောက်တောင်းတင်းနေဆိုတာငါတို့မပြောချင်ဘူးတိတယ်မပြောချင်ဘူးပြည်သူတွေစိတ်သက်သက်အောင်လည်းပြောမနေဘူးဟောဘာအစိတ်တမချနိုင်လို့ပဲပြောတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါကြီးတော့ပြောလိုက်ခုမှပါရှိစုသူများဆင်ချင်သွားတာကြည့်ရမလားအခုအဲ new gene နဲ့အဲ့ဒီငကားနဲ့ပြောကြတော့သူတို့ကငကားရဲ့ point fight တော့ခိုးတော့ဟာငကားရှိမှလင်းပြစ်တနာရှိတယ်ဟုတ်ကုန်တီးသွားပြီလေတီးသွားရင်ကဲငကား MD ရဲ့တက်ရှိတဲ့နေရာအဲ့ဒီလေးနေကနေ့နေ့လည်းမပြန်ရတော့အပေါ်နဲ့ပြန်ဆိုအဲ့ဒီ point fight ကပြစ်လို့မမီတော့အဲ့တော့ပြောပေးလို့မရအောင်အဲ့ဒါကိုသူတို့ကအတိအတမကိုဒလန်ဆိုသူတို့ပဲသူတို့မှဒလန်ညဦးတော်လာရဲ့အောင်သွားမှဆိုလို့ညဦးတော်လာရဲ့မြင်မြန်ပြီးသွားမှဆိုလို့ညဦးတော်လာရဲ့ပြီးသွားရဲ့အကြောင်းပြပြီးခိုးလို့မရတော့မှဆိုလို့ဟော NGO တွေလိုမျိုးပေါ့ကွာတည့်ရမလား NGO ဆိုတာ NGO ဆိုတာကပြည်ထနာရှိမှသူကသမင်းစားရတယ်လေအမတို့အန်ဂျီအိုဆိုရင်တော့အဲ့လိုပြောလို့ NGO တွေကိုဆိုကားမဟုတ်ဘူး။ဥမာစီချောင်းမရှိဘူးဆိုရင်ဒုက္ခတွေမရှိဘူးဆိုရင်ဒုက္ခတွေကိုကူညီတဲ့ NGO လားအလို့အကံမရှိဘူး။ဆိုတော့အမေရန်ဒုက္ခတွေရှိအောင်ဒုက္ခအမေရန်စီချောင်းရှိအောင်သူကလုပ်ထားရတယ်။အဲ့ဒီမျိုးလုပ်ထားမှသူတို့ကအန်ဂျီအိုတွေဒုက္ခတွေကိုကျမရဲ့ကုသပဲဒုက္ခတွေကိုရစ်စာနဲ့ခါလို့ပဲဒုက္ခတွေကလူအခွန်ရဲ့ကျမမိမအခွန်ရဲ့ဒုက္ခတွေရဲ့ကလေးအခွန်ရဲ့ဒုက္ခတွေရဲ့ပညာရဲ့ဒုက္ခတွေရဲ့နိုင်ငံခြားဆိုင်မဲ့အရေးအဖွဲပေါင်းတောင်းတော့အလုပ်အကြရတော့တယ်အဲ့လူဦးတော်လည်းပြီးတော့ဖက်ဒရယ်ဖြစ်သွားပြီဆိုရင်အဲဘာကောင်းစင်မှမရှိတော့လေဘာ project ညာ project ဘာတိညာတိကောက်လို့မရတော့ဆိုအဲ့ဒီနူဦးတော်လာရင်မကြကြအောင်နူဦးတော်လာရင်ကြားလေသူတို့ကဟိုကောင်းစင်တက်လိုက်ဒီကောင်းစင်တက်မယိုးနိုင်ဘူးကွာ90 6ပါယောဂရှာတယ်လို့ပဲကောင်းစင်ပေါင်းတောင်းတင်းဘလူညီရမယ်ဆိုသူတို့ရှိမှကျွန်တော်ထင်တာကတ်ကြီးကိုစိုက်စုံရှိကြလားလို့အောက်မေ့နေကျွန်တော်ဒီနေရာမှာကတ်ကြီးပဲဆိုင်နဲ့ညံ့ရမယ်ခေါင်းနေရာမှာဘေးဆိုင်နဲ့ညံ့ရမယ်ဆိုတော့ကောင်းပြီတင်တန်းများတက်ထားလားမသိဘူးမျိုးတော်လာရင်ပြီးတော့မှဒီကောင်ကကြောက်နေတာဟုတ်ပြီဆိုတော့ဒီအပိုင်းမှာဘုန်းကားသူဘာပြောလာမလဲဆိုတာကိုနင်းတို့နားထောင်ပါကျွန်တော်တော့ပြောပြရင်အရသာမရှိဘူးကျွန်တော်ကကာကရှင်မဟုတ်ဘူးကျွန်တော်တီးတယ်တီးတယ်ဘာဖြစ်လို့တီးလဲဆိုတော့အကုန်လုံးပြောပြတဲ့မြေပြင်မှာရှိတဲ့ဘုန်းကားမှမဟုတ်ကျွန်တော်တို့ဗမာလဲနဲ့ကြိုက်တယ်ကျွန်တော်တို့ဗမာလဲနဲ့ကြိုက်တယ်ကျွန်တော်ကဗမာလဲနဲ့ကြိုက်တယ်အရင်နှိစတယ်နော်ကျွန်တော်တို့ဗမာအီရဟိုတယ်ဗမာလူမျိုးဂျန်စီတွေဗမာလဲနဲ့ကြိုက်တယ်ကျွန်တော်ထိထဲဝင်ဝင်နှိစတယ်ကိုလုံးပြောပြတယ်ဆိုတော့ဗာလဲဆိုတာအကုန်တိတယ်ကျွန်တော်အကုန်တိတယ်ဒါမဲ့
ကျွန်တော်တော့ ပြော ရေ တရား မှုန် လို့ ကား အကန့်ရှင် နေ ပြော လိမ့်မယ် နော် ပြော လိမ့်မယ် အဲ ကျွန်တော် တိ တယ် တိ တယ် သွား နား ထောင် ကြ နဂါးရဲ့ လိုက် ကို နား ထောင် ဝန်းရံ ကျွန်တော် ကြောင်း လိုက် သား တွေ ဝန်းရံ ရော ဘု နဂါး ကို ဝန်းရံ ပြီး ကျွန်တော် တခြေရ BBL ကို ရေးလေ ဝန်းရံ ခဲ့တယ် မဟုတ်လား ဝန်းရံ ခဲ့တယ် ဒီနေ့ BBL ကို တို့ ကြိုင် လို့ မရ ဘူး ကြိုင် လို့ မရ တော့ ဘေးမေ ဘေးမေ အလား သမီးလုံး ပြန် ပေါ် လာတာ ဟာကဲလူပြရတယ်သူတို့မကိုင်းတော့ဆိုတော့သူတို့အခုနဂါးကိုကိုင်းလို့ရမလားဗောကိုင်းကြည့်တာမရနဂါးကိုလွတ်သွားတယ်လွတ်သွားရင်ကျွန်တော်တို့ကျွန်တော်တို့နူးချောင်းတဲ့ထဝင်းရံရမယ်အဖွဲ့တယ်နှစ်ဖွဲ့သုံးဖွဲ့ရှိတယ်ကျွန်တော်ဒီတစ်ခါတော့နဂါးကိုအရင်ကကျွန်တော်ဘီဘီရယ်ဝင်းရံတယ်လို့မျိုးဘူးနဂါးကိုဝင်းရံရအောင်ဘူးနဂါးကိုဝင်းရံဘီဘီဆိုရင်ကျွန်တော်နောက်ထပ်ဝင်းရံရမယ်အဖွဲ
ये बे मा चिनो को मे पिन गा ना मी रो ब्यो लु मे आउ जारो ये प्ले रे जारो पीडीएफ रे चिनो ला ब्यो था ना सी दे तुरो आ जी सन तो बारो लेने दु ब्यो रा रो मबो मे जो लो तुरो मोया दी सो साना ये खा खे खे रे घुमोंग लो चोंग ने दा रे गेलु सिगुन सालु त्यौसा म्याउसा र अन्यायलो मबु दु त्यौसा म्याउसा निने बबा बो न साबु दबु निने बबा ला कुनी नाय मला कुनी नले लु सि सेट दे बा सुदी चिनो गो साला पु रे अफ्वेन अफ्वेन लो सि रे अफ्वेन अफ्वेन लो सि रे न तो आले अफ्वेन अफ्वेन ये बा अकाउंट लु गो चिनो डाउन ले मे अखु रो म डाउन आ दे गु डाउन ले मे डाउन ले दी मा निने गु पे मे तुरु ने तुरु ये खे बे सि मला मोई पापा सिमले बनो चलो मेबे मे ए बी इने चनो इमे पुला सिगुन जाले लु बनो क्लेली साए ते बेयाया साश्याले निने मपी मे छौ ते बेयाया बनो जो लुखाना मोबु न ब्योप्या न अ सिगुन जाले लु इमे पुला चनो छबोंग मफबु छबोंग मजीबु messenger မကြည့်ဘူးကျွန်တော် email ပဲသုံးတယ် email သုံးတယ်เนาะ email သုံးတယ်ဟောတခါတော့အလူရှင်တယောက်ပေါ်လာတဲ့လူချင်းလေးလို့ပြောပြီးပါသူကြောက်ကြောက်နဲ့မလူတောက်သူဒါသမီးတွေကိုကြောက်ရင်းနဲ့အတက်ချီချီအမတရားလူချင်းလေးလို့ပြောတာတကယ်လို့ဒါသူဒါလူလိုက်ရအဲ့ဒီနေပြန်ကလေးတွေအရှင်ပြေတယ်စားဖို့တော့အဲ့သူကကလေးတွေကြောက်ကြောက်နဲ့မလူလိုက်ရဘူးထင်တယ်ကျွန်တော် phone set အဲ့တော့လက်封下都没了一米不然一米都变不了然后玩大杯他们呢离开嘛批评他们呢那弄都都变设对了然后没地方设对了能搞了吗都都来都都开开那天呢所以一米不然都要了那是不是这样的后面然后那同年的后所以ဆရာပြောပြပြီเนาะအာဖြစ်မယ်ပြတ်မယ်ဆိုတာဟိုခွဲခေါက်တခုကလေးနေငါလေးနေရတကမှာတွေ့ရသေးလားအထူးညီပြီးညီပေါ်တဲ့ beach မှာတွေ့တယ်ဖြစ်မယ်ပြတ်မယ်ဆိုရဲ Facebook account လေဟိုစစ်တက်ကထင်တယ်ဒီကစစ်တက်ကထင်တယ် NUG ကိုဖားတယ်လို့ ਨੇ NUG ကရောဆောင်ပြီးနေလူခန်းစားနေမလားဖြစ်မယ်ပြတ်မယ်ဆိုရဲ Facebook ကအဲ့တော့တခုကလေးပါဒီကအနည်းအတကာတွေ့တယ်ဒီကောင်ဟိုဘက်စစ်တပ်တွေရဲ့မလဲတွေ့တယ်ဟိုအညူကြီးရဲ့ဟိုမှာနေရာတကာတွေ့တယ်ဒီကောင်အကောင်နေနေဒီဒီထားကြခုပြီကျေစုတင်တယ်နော်ကျေစုတင်တယ်အဲရရှိတဲ့ကိုဖျားတစ်ခေကောင်းကြည့်ပေးပါစေဒီရဘက်ကကျွန်တော်ငကားလိုက်နားထောင်ပြီးမှငကား MD ရဲ့ကိုတစ်ချက်လောက်ဝိုးရံရအောင်နော်ဝိုးရံရအောင်ဒါလုံးဝမလွယ်ဘူးမလွယ်ဘူးကျွန်တော်နေနေကြော်ဒီမှာတခါမှမလွယ်ဖူးတယ်ဘူးတခါမှမလွယ်ဖူးတယ်ဘူးဆိုတော့ဘုန်း MRDA နဲ့ဘုန်းငကားကိုကျွန်တော်တော့တစ်ချက်တော့ဝဉဏ်ရအောင်ရောက်စီတိုင်းကိုချစ်တယ်ရောက်စီတိုင်းကိုဖျားတစ်ခေကောင်းချစ်ပေးပါစေ